ဒီကနေ့မှာတော့မတို့ချန်နယ်အားနဲ့ဆက်ရီသတင်းတွေကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အကိုဖြစ်သူတီဟာတင်ဆိုရဲ့သမီးလေးကိုတာဝန်ယူဆောင်ရှားပေးမယ်မြမဖြစ်သူခင်စပွဲဦးရဲ့အကြောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်တက်ဆင်အကယ်ဒမီတီဟာတင်ဆိုကွယ်လွန်သွားပြီနော်သမီးဖြစ်သူစပွဲဘူးမဟုတ်ကိုတာဝန်ယူဆောင်ရှားပေးသွားမယ်လို့မြ
ကိုကြီးတို့ကိုခွင့်လွှတ်ပါတယ်တဲ့။အမေကကိုကြီးတို့ကိုခွင့်လွှတ်ပါတယ်တဲ့။တမီးလေးစပယ်ဖူးငုံကိုမဆင်မမဆုံးခင်ကတမီးကိုကလေးတွေကိုအပ်သွားတယ်။အမေကိုလည်းတမီးကနေတဆင်ကြောင်းမှန်ကတော့သွားတယ်။အမေကကိုကြီးတို့ကိုခွင့်လွှတ်ပါတယ်တဲ့။ သမီးလေးစပယ်ဖူးငုံကိုမဆင်မမရှိတော့ကြတဲ့ကသမီးတို့အိမ်မှာပဲနေတာအခုတော့သူသမီးလေးကိုစိတ်ချထားသွားခဲ့ပြီ။ကလေးနှစ်ယောက်ကိုသမီးတို့အတက်နိုင်ဆုံးဆောင်ရှားပါမယ်ကိုကြီးရေ။အေဂျင့်နဲ့ဘုံဘွားကိုစိန်ဖြောင်းဖြောင်းနဲ့သွားပါတော့လို့ရှင်ဖွင့်ရေးသားထားတာတွေ့ရပါတယ်။ထက်စင်အကယ်ဒမီရုပ်ချင်းတယောက်စားတီဟာတင်ဆိုအသက် 59ခုနှစ်နှစ်ကဖေဖော်ဝါရီလ22ရက်နေ့နေ့လယ်12:00ကနှလုံးယောဂနဲ့တင်ငန်းကျောဆံများစေယုံမှာအခွင့်လွန်ခဲ့ပါတယ်။တီဟာတင်ဆိုဟာငရဲသားဇာကနဲ့အကောင်းဆုံးထရိုက်တာစုအကောင်းဆုံးတယောက်ဆောင်စုများကိုရရှိခဲ့သူဖြစ်ပြီးနှလုံးခွဲစိတ်ကူတာထားရသူတဦးလည်းဖြစ်ပါတယ်ရှင်။ဒီကနေ့ဆယ်လီရွေရဲ့တဲ့တွင်ကိုကြည့်ပြီးဆယ်လီဝတ်ချန်နယ်ပရိသတ်များအားလုံးလည်းခြေနဲ့ကြားလိုက်မယ်လို့မျှော